အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Bro တို့အတွက်အရန်မိုက်ပြီးတော့ graphic ကလည်းတော်တော်လေးကိုကောင်းတယ်ဂျပန်ဖောင်းနိုင်80 black game တွေကိုပြောပြပေးသွားမှာပါဒီ game လေးရဲ့ file size ကတော့ 900MB လောက်တော့ရှိပါတယ်ဒီ game လေးကဖုန်း game လေးဖြစ်ပါတယ်ကျွန်တော်တို့ mobile ဖုန်းတွေနဲ့ဆော်လို့ရပါတယ်ပြီးတော့ကျွန်တော်တခုပြောချင်တာက Bro တို့ဆော်ချင်တဲ့ game လေးတွေရှိလို့ရှိရင်ကျွန်တော်ရဲ့ comment မှာနာမည်လေးရေးပြီးတော့ download လုပ်ရပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ game လေးရဲ့ဇလန်းသွားလေးနဲ့ story line လေးကိုကျွန်တော်တို့တွေကြည့်လိုက်ကြရအောင်ကဲဒါဆိုလို့ရှိရင် start game ကိုနှိပ်ပြီးတော့ကျွန်တော်တို့စလိုက်မယ်ခင်းစမှာပဲဂျပန်နိုင်ငံကမျိုးတစ်မျိုးကနေရာလေးတွေကိုပြထားပါတယ်ပြီးတော့ကောင်မလေး၃ယောက်ဟာအထုပ်ဘိုးကိုစီနဲ့လမ်းလျှောက်လာပါတယ်ကျွန်တော်ထင်တာတော့သူတို့ကဒီနေရာမှာနေဖို့အတွက်နေရာရှာနေရထင်ပါတယ်သူတို့တွေကမိသားစု၃ယောက်ပေါ့ဒီမှာတော့အကြီးမကဒီနေရာကပူလိုက်တာပြီးတော့သူ့အမေကိုလှမ်းပြောတယ်ဒီနားမှာပဲရှိရမယ်သူတို့ပြောနေတာကတော့သူတို့နေဖို့နေရာကိုပြောနေတာပါပြီးတော့အငယ်မလေးကရေးစားရဲဆိုပြီးတော့သူ့အမကိုပြောတယ်အဲ့ဒီမှာအကြီးမကလည်းငါလည်းတူတူပါပဲကျူးတစ်ခုဝယ်တော့အောင်ဆိုပြီးတော့အချိုရီဝယ်တော့နေကြတာပေါ့ပြီးတော့အကြီးမလေးကဖုန်းထဲကကိုယ်ကမက်ကိုကြည့်ရင်းနဲ့ဒီနေရာကတော်တော်လေးကိုပြောင်းလဲသွားတာပဲဆိုပြီးတော့သူ့ရဲ့အမေဖြစ်သူကိုအိမ်နေရာလိပ်စာကိုလှမ်းမေးပါတယ်အမေဖြစ်သူကတော့ဘရိုမြင်တဲ့အတိုင်းဖုန်းတစ်လုံးနဲ့အလုပ်ရှုပ်နေတာပေါ့ဗျာသူမကပိုကီမွန်ဂိမ်းဆော့ပြီးတော့ပိုကီမွန်လိုက်ဖမ်းနေရပါဒီနားမှာ ray အဆင့်ရှိရဲ့ monster တစ်ကောင်ရှိရမလို့သူလိုက်ဖမ်းနေရတဲ့ဒီလိုနဲ့အကြီးမကမိခင်ဖြစ်သူကိုဘလောက်ပဲပြောမိခင်ဖြစ်သူကတော့ပိုကီမွန်လိုက်ဖမ်းနေရတဲ့ဇလန်းလေးကိုအစားပြုထားပါတယ်ဒါကတော့ကျွန်တော်တို့ဆော့ရမယ့်ဂိမ်းရဲ့ဇလန်းအစပေါ့ဗျာဒီမှာ intro ပါညာဝင်ပါတယ်အခုကတော့ကျွန်တော်တို့ဆော့ရမယ့်ဇက်ကောင်ရဲ့အခန်းကဏ္ဍပါလာပါပြီဒီအိမ်လေးကတော့ကျွန်တော်ဆော့ရမယ့်ဇက်ကောင်နေရတဲ့အိမ်မှာကျွန်တော်ကမန်ဂါတွေကိုအရန်ကြိုက်တယ်ပြီးတော့ enemy အယုတ်တွေနဲ့ကျွန်တော်အခန်းကလည်းရှုပ်ပွားနေတာပေါ့ဗျာကျွန်တော်ကအိမ်မှာတယောက်တည်းလက်တော်လေးတစ်လုံးနဲ့ကွန်ပျူတာဂိမ်းတွေထိုင်ဆော့နေတာပေါ့ဗျာအဲ့ဒီချိန်မှာပဲဘယ်ရမှန်းမသိတဲ့ငှက်မွေးတွေကကျွန်တော်ဘောကိုကျလာပါတယ်ကျွန်တော်ကဒါဘာလဲဆိုပြီးတော့ကန်ကြည့်လိုက်တဲ့အချိန်မှာတော့ထူးဆန်းတာတစ်ခုဖြစ်ပေါ်လာပါတယ်ဒါကဘာဖြစ်တာလဲဆိုပြီးတော့အန်အောနေရဲ့အချိန်မှာပဲနတ်သမီးလေးတစ်ယောက်ကအထက်ကနေပေါ်ထွက်လာပါတယ်ဒီလိုနဲ့တဖြည်းဖြည်းသူမကလေပေါ်ကနေကျွန်တော်ရဲ့စပွဲပေါ်ကိုဆင်းသက်လာပါတယ်ပြီးတော့သူမတစ်ယောက်တည်းရဲနေပြီးတော့ငါ့ကိုမကြောက်ဘူးလားအစင်းနေတဲ့လူသားတဲ့သူမကဆာကူရာကိုဆိုတဲ့ကောင်းကင်တမန်တစ်ယောက်ဖြစ်ပါတယ်တဲ့ပြီးတော့သူမကထပ်ပြောတယ်ငါပြောတာကိုတေချာနားထောင်ပါလို့ပြောရုံရှိသေးတယ်ကျွန်တော်ကသူမကိုလက်နဲ့ဇာလို့ဆွဲမြောက်လိုက်ပြီးတော့အပေါ်မှကြည့်တော့သူမကခြေထောက်နဲ့တစ်ချက်ပိတ်ကန်လိုက်တာကျွန်တော်လဲကြသွားပါတယ်နောက်တော့သူမဒီကိုဘာကြောင့်လာတာရဲ့ပြီးတော့ဒီမှာသူကလူတွေကိုကူညီဖို့ဖြစ်ပြီးတော့ကျွန်တော်လည်းကူညီပေးမယ်လို့ပြောပါတယ်ကျွန်တော်ကတော့သူမကိုကောင်းကောင်းဆက်ဆံဖို့လိုတာပေါ့ဒီလိုနဲ့သူမကအင်ဂျယ်ရဲ့အစွမ်းတွေကိုရှင်းပြပေးပါတယ်ဒီလိုနဲ့အင်ဂျယ်ရဲ့အစွမ်းအနေနဲ့ဂိမ်းစမှာပါလာတဲ့မိသားစု၃ယောက်ဟာကျွန်တော်အိမ်ကိုဆက်ဆက်မြဲမြဲရောက်လာခဲ့ပါတယ်ဒီလိုနဲ့စကားပါပြောရင်းနဲ့သူတို့၃ယောက်ကကျွန်တော်ရဲ့အိမ်မှာတူတူနေတော့မှာပါကျွန်တော်အိမ်ကအမြဲတမ်းရှုပ်ပွားနေရဆိုတော့သူတို့တွေကရှင်းပေးရပါတော့မယ်ဒီတော့ကျွန်တော်ပြောချင်တာကဒီကျွန်တော်အိမ်ကရှုပ်ပွားနေရတွေကိုရှင်းပေးတဲ့အခန်းပြီးလို့ရှိရင်တော့ကျွန်တော်တို့ကဂိမ်းကိုကိုယ်တိုင်စဆော့ရတော့မှာပါဂိမ်းရဲ့ intro လေးကတော့တော်တော်လေးကိုကြာပါတယ်ဆိုတော့ကဒီဂိမ်းလေးကိုဆော့ကျင်တယ်ဆိုရင်တော့ခိုင်းလို့ပဲကျွန်တော်ရဲ့ဒီဗီဒီယိုရဲ့ comment မှာ link ချထားပါတယ်ဒီဂိမ်းလေးက80 black ဂိမ်းလေးဖြစ်တာဆိုတော့16ရောက်လူငယ်များအတွက်တော့မဟုတ်ပါဘူးအများကြီးတော့ကျွန်တော်ထွေထူးထူးမပြောတော့ပါဘူးကျွန်တော်တို့ကနေရာတွေကိုသွားရမယ်ပြောရရင်သူတို့ရှိတဲ့နေရာတွေကိုသွားပြီးတော့ရင်းနှီးမှုတွေရယူရမှာပါအဲ့လိုပုံစံမျိုးဆော့ရင်းနဲ့သူတို့လေးတွေကိုဖောင်းလိုက်ရမှာပါဖောင်းလိုက်ခန့်နေရတော့ဒီဂိမ်းထဲမှာအများကြီးပါတာဆိုတော့တော်တော်လေးကိုမိုက်ပါတယ်ပြီးတော့ကျွန်တော်တခုပြောချင်တာကကျွန်တော်ကဒီဂိမ်းလေးကိုခိုးပြီးသားတင်ပေးထားတာပါ
ဆိုတော့ဘရိုတို့မစောရလို့ရှိရင်လည်းဂလာရီခန်းတွေအကုန်လုံးကိုဖွင့်ပေးပြီးသားပါဒီလောက်ဆိုရင်တော့ဒီကိန်းလေးရဲ့အကြောင်းကိုအားလုံးပဲသဘောပေါက်လိမ့်မယ်ထင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ကြသေးရင်နှိပ်ထားလိုက်ပါအောင်ဒါဆိုရင်တော့ကျွန်တော်ဒီလောက်နဲ့ပဲနားပါတော့မယ်